ဆာလံချံဆာလံချံခန်းကြီးတရားနဲ့တအငယ်တမှ6ငါသည်တနာဆုံမဲ့ခြင်းတရားသဖြင့်စီရင်ခြင်းကိုအကြောင်းပြု၍တည်ခြင်းဆိုပါမည်။အိုထာဝရဖျားရှေ့တော်၌တည်ခြင်းဆိုပါမည်။စုံလင်သောတရားအတိုင်းပညာတရိနှင့်ကျင့်ပါမည်။ကိုတော်သည်အကျွန်ုပ်စီတို့အဘယ်ကာလမှကြွလာတော်မူမည်နည်း။ကိုယ်အိမ်တွင်တန်ရှင်းသောစိတ်နှလုံးနှင့်ကျင့်ပါမည်အာရမအမှုရာကိုမျက်မှောက်မပြုပါလံလွဲသောသူ၏အမှုကိုရွံရှာသည်ဖြစ်၍ငါ၌မမီမကပ်ရသဘောကောက်သောသူသည်ငါထံမှထွက်သွားရမည်မကောင်းသောသူနှင့်ငါမပေါင်းဖော်မိမိအိမ်နီးချင်း၏အထရေကိုတိတ်ဆိတ်စွာဖျက်သောသူကိုငါပယ်ဖြတ်မည်မျက်နှာထောင်လွှား၍စိတ်မြင့်သောသူကိုတိမခံတစ္ဆာရှိသောပြည်သားတို့သည်ငါထံမှနေမိအကြောင်းသူတို့ကိုငါကြည့်ရှုမိစုံလင်သောတရား၌ကျင်လည်သောသူသည်ငါ၏အမှုကိုဆောင်ရွက်ရမည်ငါကိုနေမရှေ့လှည့်စားတတ်သောသူမူကားငါအိမ်၌မနေရမှုသားစကားကိုပြောတတ်သောသူသည်လည်းငါမျက်မှောက်၌အခွင့်မရှိရသို့သောအမှုကိုပြုသောသူအပေါင်းတို့ကိုသာရဖျား၏မြို့တော်မှပယ်ဖြတ်မိအကြောင်းမတရားသောပြည်သားရှိသမျှတို့ကိုစောစောဖျက်ဆီးလေအံ့တည်း